We all know fruits and vegetables like bananas, apples, and cucumbers. But in English, these foods have special meanings. So today, I'd like to share 3 useful food idioms with you. ငပြောသည်ကို banana ပန်းသည်ကို apple တခွားသည်ကို idiom တခွားသည်ကို cucumber လို့လူတိုင်းကသိကြတယ်။ဒါပေမဲ့ဒီအသီးနှံတွေမှာတခြားအဓိပ္ပာယ်တွေရှိနေပါသေးတယ်။အဲ့တော့ဒီနေ့မှာတော့အရန်အသုံးဝင်တဲ့အစားအသောက်နဲ့ပတ်သက်တဲ့ idiom တွေအများကြီးထဲမှာ3ခုကိုဝေမျှပေးပါမယ်။ Number 1 idiom လေးက Go bananas. Go bananas. It means to become very excited or very angry. သူရဲ့အဓိပ္ပာယ်က it has 2 special meanings. အဓိပ္ပာယ်က2ခုရှိပါတယ် positive meaning နဲ့ negative meaning. Positive meaning ကအယံပျော်ရွှင်စိတ်လှုပ်ရှားတာ negative meaning ကအယံဒေါသထွက်တာဒါဆိုဒီ2ခုစလုံးကိုဥပမာစာကြောင်းလေးတွေကြည့်အောင် My dad is bound to go bananas when he finds out that I broke his phone. ငါဖေကသူ့ရဲ့ဖုန်းငါကြောင့်ကွဲသွားတာကိုသိသွားလို့ကတော့အရန်ဒေါသထွက်သွားမှသိကြတယ်ဆိုတဲ့အဓိပ္ပာယ်ပါဒုတိယဥမာလေးကတော့ When the students saw the surprise party they went bananas ကျောင်းသားတွေကဒီ surprise party ကိုမြင်ရတဲ့အခါမှာအရန်ကိုအပျော်ရွှင်စိတ်လှုပ်ရှားသွားကြတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ Okay ပါဒုတိယ idiom လေးကတော့ bad apple it means a bad person in the group who causes problems အဖွဲ့ထဲမှာမကောင်းတဲ့သူမိသားစုထဲမှာအဖွဲ့ထဲမှာအသင်းထဲမှာဒီအတန်းထဲမှာမကောင်းတဲ့သူပြောရရင်ပြဿနာတွေအမြဲတမ်းဖန်တီးတဲ့သူကိုဆိုလိုပါတယ်ဒီသူ့ရဲ့မကောင်းတဲ့ဒီအငွေ့သက်ကတခြားသူကိုတွားပြီးတော့လွှမ်းမိုးစေတယ်အငွေ့သက်ရစေတယ်ဒီလိုမကောင်းတဲ့သူကို bad apple လို့ပြောပါတယ်ဥပမာ one bad apple can ruin the whole team မကောင်းတဲ့လူတစ်ယောက်ကြောင့်အဖွဲ့အစည်းတစ်ခုလုံးအဖွဲ့တစ်ခုလုံးပျက်စီးသွားနိုင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်ဆုံး idiom လေးက cool as a cucumber တခွားသီးလိုပဲအေးတယ် What does it mean? It means to stay calm and relax especially in a difficult situation ခက်ခဲနေတဲ့အခြေအနေမှာတော့မှတည်ငြိမ်အေးအေးဆေးဆေးနေနိုင်တဲ့သူကို cool as a cucumber လို့ပြောပါတယ် For example, even during the emergency, she was cool as a cucumber. She stayed calm and didn't panic. အရေးပေါ်အခြေအနေမှာတော့မှသူမကတည်တည်ငြိမ်ငြိမ်အေးဆေးဆေးပဲဘာမှထိတ်လန့်မှုမဖြစ်သွားခဲ့ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဟုတ်ကဲ့ပါဒီလောက်ဆိုရင်အစားအသောက်နဲ့ပတ်သက်တဲ့ food idiom လေးကိုနားလည်သဘောပေါက်လောက်ပြီလို့ယုံကြည်ပါတယ်။ Thanks for watching.